ကျွန်တော်တို့စားနေကြတဲ့တာကူစီတွေကိုကလောပီနိုင်ကနေလောက်တယ်ဆိုတာသိကြတယ်လို့နဲလိမ့်မယ်ထင်တယ်ဗျကျွန်တော်လည်းဒီဗီဒီယိုတွေ့တော့မှသိတာပေါ့နော်ဒီတာကူစီတွေရတဲ့အထိကလောပီနိုင်ကနေပြီးတော့ဘယ်လိုလုပ်လဲဆိုတော့ process အစဉ်အဆက်ကိုကျွန်တော်ဒီဗီဒီယိုမှာအတူတူကြည့်ပြီးတော့လေ့လာကြည့်အောင်ဗျဒါဒီကလောဥတွေကိုကားကြီးနဲ့တင်လာတာပေါ့နော်ပထမကျွန်တော်စတွေ့လိုက်တော့ထင်းချောင်းနေတင်နေတာအဲ့ဒါလေးလုံးလေးကိုကားပေါ်ချရတယ်ပြီးတော့တခါလေဒါရေစေးအခွန်တော့တန်းလုပ်ပါတယ်ဒီနေရာမှာတော့ဒါမြေကြီးတွေပါနေတော့ပဲပေါ့နော်စကုံလုံးဆက်နေပဲလောက်သွားတာအခွန်တော့လုံးတော့မကျုပ်ဘူးနော်လုံးတော့မကျုပ်သေးဘူးတချို့နေရာလေးတော့ပါနေသေးတယ်ကျွန်တော်ဟိုအဆက်အမြင့်ထွက်တဲ့နားလေးလေအဲ့လိုနေရာလေးတွေအခွန်ချုပ်အားခတ်တယ်လေအဲ့လိုနေရာတွေကျန်တာတင်ပါဒါကရေထက်စေးတယ်အခွန်ထက်ချွတ်တယ်ပေါ့နော်ဒါပေမဲ့အနေချင်းကတော့ကြံပါပဲဗျာနော်တချို့ဟာလေးအခွန်လေးရပါသွားတယ်ဒါဒီဘက်ရောက်တော့ဒါကြိတ်ချလိုက်တာပေါ့နော်ကြိတ်ချလိုက်တာဒါအရည်နဲ့အဖက်နဲ့ထွက်လာတာပေါ့ဒီစစ်မှာကြည့်ရတော့အရန်မတန့်ရှင်းသေးတဲ့အနေအထားတော့ရှိတယ်ဗျာဒီလားနော်။မောင်းလဲဆိုမြေကြီးသားတွေလည်းမပြောင်းဘူးပေါ့လား။ဒါဒီနေရာမှာစစ်တော့စစ်ချနေရပေါ့။ဒီဘက်ကျတော့ဒါအမှုန့်ဖြစ်သွားပြီပေါ့။ဒီလိုခုနအရင်နဲ့အဖက်နဲ့ကြာလာတာကနေရည်တွေပြောင်းတော့ဒါအမှုန့်ဖြစ်သွားပြီပေါ့။ဒါအမှုန့်အနေအထားပေါ့နော်။နေနေရချာပါဗျာဖွေးတော့ဖွေးကြတော့တာပဲသူတို့ဒီဟိုကြိတ်တဲ့နေရာမှာအရေးမုတ်အဖက်ထွက်လာတဲ့နေရာလေအဲ့နေရာမှာရေပြောင်းဆေးသလားတော့မသိဘူးဖွေးတော့ဖွေးကြတော့တယ်မင်းမေးတွေတော့မတွေ့ရဘူးပေါ့နော်အကုန်လုံးတော့ဖွေးကြတော့တယ်နောက်တစ်ဆက်နောက်ပိုင်းကျတော့ကျွန်တော်တို့ဟိုစားနေတဲ့ပုံစံအဲ့လိုလုံးလုံးဝိုင်းဝိုင်းလေးထွက်လာတာပေါ့နော်ဒါဒီနေသားလုံးလုံးဝိုင်းဝိုင်းမဖြစ်သေးဘူးအဲ့ဒီမှာဝိုင်းသွားပြီဗျနော်ဒီမှာလုံးလုံးဝိုင်းဝိုင်းလေးတွေဖြစ်လာတယ်ပြီးတော့သူကဆန်စီပုံစံမျိုးဖြစ်သွားတာပေါ့နော်နောက်ပိုင်းနောက်ဆုံးအစ်ပတ်ကြတော့ဝိုင်းဝိုင်းလေးဖြစ်သွားတယ်အာအာဖရိကဘက်မှာဆိုလို့ရှိရင်ဒီဟာကိုတာကူအနေနဲ့မဟုတ်ဘူးပေါ့နော်သူတို့အခေါ်ပြောလဲဖူဖူလို့ခေါ်တာလေသူတို့ထမင်းပုံစံမျိုးစားကြတာပေါ့နော်ဒီဟာနဲ့ဟင်းနဲ့ရောပြီးစားတာပေါ့အဲ့လိုပုံစံမျိုးစားကြတာလည်းရှိတယ်ဒါပေမဲ့ဖူဖူကတော့ဘယ်လိုလုပ်လဲဆိုတော့ဟိုအမှုန့်အနေထားနဲ့လုပ်တာဖြစ်ဖို့များတယ်ဗျဒီကောင်ကတော့အစီဖြစ်သွားပြီပေါ့ဒါဆိုဆန်ပုံစံမျိုးဒါဆန်ဆက်တွေမှာဟိုဆန်စီကိုခါချတဲ့ပုံစံမျိုးဖြစ်သွားပြီပေါ့ဒီဘက်အစင်ညာတော့ဒါအိတ်တင်နဲ့ထည့်နေပါပြီဒါတာကူစီပေါ့နော်တာကူစီကျွန်တော်မြန်မာနိုင်ငံဘက်မှာကတော့အဲ့လိုတာကူအနေနဲ့စားကြတယ်တာကူစီအနေနဲ့အဲ့လိုတချို့ကြလည်းအုံနိုးနဲ့လေအုံနိုးနဲ့အဲ့လိုအစီလေးရနဲ့စားကြရရှိတယ်တချို့ကြလည်းအချိုရည်ထဲမှာထည့်တာမျိုးရှိတယ်ပေါ့နော်တခြားနိုင်ငံတွေမှာတော့ဘာအနေနဲ့စားကြတယ်တော့သိအိပ်ပိတ်တဲ့အဆင့်ရောက်ပြီ ပြီးတော့ပါပြီ ဒါကတော့ကျွန်တော်တို့ကလောပင်နဲ့ကလောဥပါနေပြီးတော့တာကူစီအဖြစ်နော်
ကုံကြောဖြစ်ပါနော်ကုံကြမ်းနေပြီကုံကြောဖြစ်ထုတ်တဲ့ထုံနီးအစင်းစင်းမှာဒါကျွန်တော်တို့ဒါအခုမှသိတာဒါအမှန်တိုင်းပြောတာဒါဒီကကလောပီနန်နေလုတ်တယ်ဆိုတော့ဒါအခုမှကျွန်တော်သိတာပါနော်ထင်တော့မထင်ဘူးပထမဆကြည့်တော့ဒီဟာတွေနဲ့ကလောဦးနဲ့ဘာလို့မှလည်းမသိဘူးဆိုကြည့်လိုက်တာကြည့်လိုက်တာနေပြီးတော့ကျွန်တော်တာကူစီထုတ်မှအခုမှသိတာပေါ့โอเคပါအားလုံးပဲကြည့်ပြီးတော့ကျေးဇူးပါ